ဒါပေမဲ့လည်းရှေ့မှာမန္တလေးကိုမထည့်တဲ့အခါသမီးရမှာမြမစာကဆောင်းရမ်းရှုပ်တယ်နည်းနည်းတယ်ဆိုတဲ့အတိုင်းပေါ့နော်အဆင်မပြေဘူးပေါ့နော်အဆင်မပြေဘူးဘယ်လိုပြောရမလဲဆိုတော့နည်းနည်းလေးကြောချမ်းစရာကောင်းတယ်ပေါ့နော်ဟယ်လိုအလုံးမေမင်္ဂလာပါကျွန်တော်ကတော့ထုံးစံအတိုင်းပညာပဲဖြစ်ပါတယ်ကျွန်တော် AOD Entertainment Official မှာလဲကျွန်တော်ဘ ഹു တုတ္တလေးတွေနဲ့ကျွန်တော်ဒါ narration ကျွန်တော်ရှိပါတယ် gaming မှာပညာမှာတော့ထုံးစံအတိုင်းပဲပေါ့နော်ကျွန်တော်ဒါ game လေးတွေကျွန်တော်ဆော့ပါတယ်ဘယ်လိုပြောရမလဲဆိုတော့ခလေးဆန်တာပေါ့နော်ဒီနေ့ဒါလူချင်းမင်းတို့ကိုအိန္ဒိယခေါ်သွားပြီးတော့အိန္ဒိယ show boy တွေတပွဲတော့ကြည့်မယ်ဒါပြီးတော့ဒီ Honey နွေဦးလားHoney နန္ဒလားဘဒူလာပေါ့နော်ဒါကိုလည်းကျွန်တော်တို့ဒါဖြည့်ရှင်းပေးသွားအောင်မှာဖြစ်ပါတယ်ဒီ channel လေးတွေကတော့ထုံးစံအတိုင်းပဲပေါ့နော်ကျွန်တော်တို့ဒါ user လေးတွေဒါအရမ်းမိုက်တဲ့ဟာလေးကျွန်တော်တို့တွေကထိုင်ဖောက်မှာဖြစ်ပါတယ်ဆိုတော့အားလုံးလည်းမနက်ခင်းတရင်တက်လာတဲ့ဟာလေးတွေလည်းကြားမယ်လို့ထင်ပါတယ်ကျွန်တော်လည်းအဲ့လိုပေါ့ကောင်းတော့မကောင်းဘူးပေါ့ဗျာဒါပေမဲ့လည်းညာပိုင်းလေး7 minute လောက်လေးကျွန်တော်တို့ဒါဒီနေရာမှာရှိတယ်ကျွန်တော်တို့ဒါရက်ွက်လေးမှာအားလုံးပဲဒီစုံကြတယ်လို့ပဲသဘောထားပေးပါကျန်တဲ့လူတွေပါညာအမြင်မတော်ရင်လည်းကျွန်တော်တောင်းပါပါတယ်ဆိုတော့အားလုံးပဲ let's go โอเคကျွန်တော်ဒါဘာကုန်မှမစခင်ဒါလင်မရဘူးလို့ထင်ခဲ့တဲ့အနေအထားနေလင်တကယ်ရသွားတဲ့အခါမှာဘလို့ဖြစ်တယ်လဲပေါ့နော်โอเคတစ်ချက်တော့ကြည့်လိုက်ကြရအောင်ပါဒါဒါဒီထဲမှာရှိတဲ့ဒါအပြူကြီးဒီဖြစ်မယ်ထင်ပါတယ်နာနီခေါင်းစဉ်ရယ်စာလိုက်တာယောက်ျားရတဲ့တနေ့ဟာကြည်ကြရောမမွေးတဲ့ကြည်ကြရောခြေရောင်တို့ချက်ပြီးတို့သမီးရဲ့အမျိုးသားလားတို့သမီးရဲ့အကိုလားအဖေလားတော့မသိဘူးเนาะမနီဖြစ်လို့အဲ့ရတာချစ်ဖို့ကောင်းပါလေပေါ့ပေါ့ပါပေါ့ဗျာနော်ဒါကိုယ့်ရဲ့ဒါမင်္ဂလာရှိတဲ့အခါလေးမှာစိတ်လွတ်လပ်လို့ချစ်လို့ဆိုတာတို့သူမျိုးချစ်တာမဟုတ်ဘူးနော်ရောက်နေငါပြောတာသူ့ရဲ့ဒါအပြည့်အမူလေးကိုပြောတာမင်းတို့ပေါက်ပန်းလေးစိတ်တွေငါဟိုကြောက်မတွန်းကြနဲ့ဟုတ်ချစ်ကြရဲ့တော့မမွေးတဲ့ကြောက်ကြည့်တော့ခြေရောင်ကိုချက်ပြီးဒါမနီဖြစ်လို့ဆန်းပြီးကြလေအော်လောကကြီးစရာကောင်းမိုင်မောက်ချင်းနေလို့ဟာဘယ်လိုဘယ်လိုပြန်ပြလိုက်နောက်က emoji ကိုတစ်ချက်ရှုပ်နော်ဆောက်ရမ်းတိမ်ငယ်နေတဲ့ယုံနော်ဆောက်ရမ်းတိမ်ငယ်နေတဲ့ယုံနော်မင်းတို့ကောင်နေကြာလိုက်တော့ကွာဘာတွေရိုက်နေလဲဟာယုံသားမရှိတဲ့ဘဝကိုငါပိတ်ဆိုင်ရလို့ဤပြောစရာဆိုမရှိတဖက်သက်ယူမိုင်းနေမီအာယာမိုင်ယိုင်ပြီးထွားကြိုင်းနေဆိုတော့အဲ့လိုမျိုးတွေနော်တည့်ရဲ့သားနဲ့တက်တက်ချင်းတမင်ညင်းညင်းလို့ထပ်ပုတ်ခိုင်းလိုက်တာရှင်ပြန်ဆောက်ချင်းမကောင်းကြီးစရာကြီးဗျငါရေးချိုးလိုက်တာလေအေးပဲပဲကိုကိုပူတော့မလားမသိဘူးငါဆင်းနေကြနေပဲမရှိပဲနဲ့စောင်းနေမဲ့ရေးချိုးဟာดาวเตบอชาวยามายาชาวยามายาบ่มลาไม่ติวาเซ็งเนี่ยนี่เบ้ไม่ชีเว้นะซ้อมนี่แม่ยีชูดาวเตบอมาชีอูซอนไอ้หลูยีชูดาจี้เจ็ดชูเนาะยีชูดาจี้เจ็ดชูเนาะไอ้หลูမျိုးဖြားတော့มาไอ้หลูမျိုးထွေးပွေထားမဲ့လက်တစုံလိုအပ်တယ်လို့ဝင်ရောက်ခုတ်လုံးမဲ့ရင်ခွတ်တစုံလိုအပ်တယ်ဒီဘာတွေမလုံနဲ့เนาะအဲ့ဒါကိုတိုက်နဲ့ကိုကံပဲဒါဒီထဲမှာဒါနန်းတို့ခိုင်းနဲ့စုမေအောင်မျိုးမြင့်လွင်ဇော်ထက်ဖြူပိုးမီတင်စာဤကျော်ညိုထွေးတတ်เนาะဒါဒီနာမည်တွေပါတဲ့လူတွေကိုတီးတဲ့ဆောက်သေးခွဲခဲ့တဲ့ဘဲတဲ့ပုံရှိတယ်တဲ့လားเนาะဒါဒီထဲမှာဒါနန်းခိုင်စုမေအောင်မျိုးမြင့်လွင်ဇော်ထက်ဖြူပိုးမီတင်စာဤကျော်ညိုထွေးတတ်ညပါမယ်ဆိုရင်ဒါနင်းတို့လည်းပါသလားပေါ့เนาะတစ်ချက်ကြီးပေါ့အဲ့ဒီဘဲနဲ့ကျွန်တော်မိတ်ဆက်ပေးခြင်းပါတယ်ကေရနော်ဒါအီမိုတော့မှပဲသူ့လောက်မအီမိုကျွန်တော်ဒါဂျဲဘူးတွေဒါ15ဘူးလောက်ကုန်မဲ့အနေထားမှာရှိတယ်နော်ဒါအောင်ရင်းလင်းတော့မှပဲဒါထိုင်ကုန်လောက်တယ်ထပ်မရွတ်ပြခဲ့တဲ့နာမည်လေးတွေကိုဒါအသေးခွဲခဲ့တဲ့ဘဲတဲ့ဒါဟုတ်တလားဒါနင်တို့ခွဲခဲ့တဲ့ EH လားဘာလားကိုယ့်အကူမှန်လဲမှန်တယ်ပေါ့ဟာဒီအောက်မှာတစ်ချက်လောက်ဝင်မှန်ပေးစမ်းပါနော်ဒါအသေးခွဲခဲ့တာလေနော်ငါတော့မှအသေးခွဲခံခြင်းနေပြီอ่ะจ้วนไหลอ่ะอ่ะ
ဖားလိုက်တာစားလိုက်တာစားလိုက်တာเจโดเคล็ดลับอาหารสำหรับผู้ชายไปซื้อအကိုတို့မျိုးလာလေပါလားညီမတဲ့ဘယ်မျိုးလဲရှစ်ဒါမန္တလေးမျိုးပေါ့နော်ဒါပေမဲ့လဲနော်ဒါညီမလာခဲ့မယ်ဆိုရင်အကိုတို့မန္တလေးနန်းတော့လိုက်ပြနော်မန္တလေးတောင်နဲ့လိုက်ပြမန္တလေးကျုံကြီးကိုလည်းလိုက်ပြမယ်ပြောတာဒါပေမဲ့လဲရှစ်မှာမန္တလေးကိုမထည့်တဲ့အခါသမီးရမှာမြမစာကဆောက်ရမ်းရှုပ်တယ်နည်းနည်းတယ်ဆိုတဲ့အတိုင်းပေါ့နော်အဆင်မပြေဘူးပေါ့နော်အဆင်မပြေဘူးဘယ်လိုပြောရမလဲဆိုတော့နည်းနည်းလေးကြောချမ်းစရာကောင်းတယ်ပေါ့နော်他主要不然他要中间一点我不会看他的我怎么会看他的哎呀呀呀哎呀呀啊快要要ဒါထားခဲ့ခံခဲ့ရတဲ့လူတွေကိုကျင်းစာမဲ့ထင်ပါတယ်ဝေးတိုင်းပြန်မရတာအာအချစ်လို့ခေါ်သလားဟိုကရင်းနေတော့မကောင်း就爽了他，爽了呢。主要不要来，他老中间一点，我不会看他嘛，我怎么会看他？哎呀，大哥来你吧，大哥来你吧，就让他一刀刀我们啦。တတလို့ရတယ်။အဲဒါဘော်ဒါရီနဲ့ကေတာတီးပြီးတော့စောက်ဝိုင်းစောက်ပြဿနာကြီးလိုက်ရှာမှာရှာလို့ရပါတယ်။ကိုလှုပ်ချင်တာလှုပ်လို့ရပါတယ်။ကိုပစံကောကိုဆုလို့ရပါတယ်။ဒါဒီလိုမျိုးဒါအနှောင်အပွားကြီးပါလာခဲ့မယ်ဆိုရင်တော့ဖြစ်ကြတာ။သွားလာတယ်လေမလွတ်လက်တော့တယ်လို့ပေါ့နော်။ဒါသူအစ်စ်တက်ရောက်များတွေးခဲ့သည်ရှိတော့ပေါ့နော်။ဒါကိုဆောင်ရမ်းခန်းစားရမှာပေါ့။လမ်းကြုံလုံးလေးပြောပြတာပါ။ကြော်ညာဝင်တာပါ။ Okay. ဟိုဆွဲတာတော့ဟန်နီနွေဦးကိုဆွဲတာပေါ့ကွာ။မြမပြည့်ရဲ့အမျိုးကောင်းသားတည်းရဲ့အသေးကြော်လေးဟန်နီနွေဦးကိုဆွဲတာ။ဒါဖြစ်ချင်တော့ဒီ handy နန္ဒဖြစ်သွားတယ်ပေါ့ကွာဒါမင်းတို့ဒါဒီဘက်က handy နွေဦးပဲယူမလားဒါဒီဘက်က handy နန္ဒကိုပဲယူမလားပေါ့နော်စင်တော့စင်တယ်နော် handy နွေဦးကိုနှခမ်းမွေးနဲ့အောက်ကမုတ်စိမွေးတက်ပေးလိုက်တယ်သွားပြီးတော့ကြွကြွနဲ့နားနဲ့သွားဆက်ဆောက်ရမ်းစာ Okay ကျွန်တော်ဒါအိန္ဒိယရှိုးဝဲတပွဲသွားပြီးတော့သွားအန်လိုက်ကြရအောင်ပါဆောင်ရမ်းအန်နော် sugar daddy လို့ပါမယေးအဲတွေ့လားအဆက်ပြေအဆက်ပြေနော်အဆက်ပြေအဆက်ပြေဘဝမှာအများကြီးစွန့်စားခဲ့ဘူးလေဗျညို့ကျွန်တော်အဲ့ဘဲလဲကြိုက်တယ်သူဖောက်တာရုတ်တီနဲ့ဘဝမှာအများကြီးစွန့်စားခဲ့ဘူးလေဗျပြားစွန့်တော့ကတ်ထားတယ်မဟုတ်ဘူးလေစောင်းစားရရအများကြီးစွန့်စားခဲ့ဘူးလေဗျပြားစွန့်တော့ကတ်ထားတယ်မဟုတ်ဘူးလေဆောက်ကပြောင်းတယ်ဆောက်ကပြောင်းရောက်လေလူကြီးမိဘကြီးပြောရလေဒါကိုနဲ့တန်ရတန်ရပဲမှန်ဒါကိုနဲ့တန်နဲ့အဲဒီကိုနဲ့တန်နဲ့အလုပ်တူပါတော့နော်ဒါကိုတန်ရတန်ရပဲမှန်ဆိုရတာစကောက်တော်တော်များများလေးကြားဘူးကြမယ်ပေါ့နော်ဒါအဆိုပါစကားပုံတရုပ်ဖော်ရတဲ့ပုံนี่ကျွန်တော်တပုံပြရမှာခဏနေတရားဒါဘာပဲပြောဒီနေ့လို့ပေါ့နော်ဒါဒီနေ့ဒါကုံစိန်းတို့နေတဲ့အချိန်အခါမှာဒါအကြံကောင်းလေးဖြစ်မယ်ထင်ပါတယ်ကျွန်တော်အားလုံးပဲကျေးဇူးများကြီးတင်ပါတယ်ကျွန်တော်ဒါ10မိနစ်လေး10မိနစ်လောက်လေးကျွန်တော်ဒါအတူတူကြည်တာပါမနက်ကတက်လာတဲ့သတင်းပါညာနဲ့ဒါအစင်မပြေနဲ့ကျွန်တော်တောင်းပါပါတယ်ကျွန်တော်ဒါညတိုင်းအချိန်ပေးပြီးတော့10မိနစ်လောက်လေးအချိန်ပေးပြီးလာလာကြည့်ပေးကြတဲ့အမျိုးတို့ကျေးဇူးတူပဲတည်ရှိပါတယ်ကျွန်တော်ဒါနောက်နေ့ည9နာရီ down နဲ့ထုတ်တာကျွန်တော်ဒါဒီစုံနေကြဒီရက်ကွက်ပါပဲကျွန်တော်ဒါဟီးဟားပြန်လုံးကြရပါတော့အားလုံးပဲတက်တာပါနော်